ဒီတစ်ခေါက်ကအခန်းတည့်ရဲ့ရှစ်ခုမြောက်ဖြစ်တဲ့မြေကြီးဆိုတဲ့အခန်းကြီးပါမြေကြီးဆိုတာကကြတော့ဒီမှာလေမြေပြင်ပေါ်မှာဒီလိုအပေါင်းလေးစိုက်ထားရဆိုတဲ့ပုံစံဒါမြေကြီးသူနဲ့ဆက်ဆက်တဲ့အခန်းကြီး၅လုံးကိုသင်ရမှာဖြစ်ပါတယ်ပထမဆုံးတော့ခုနကပြောတဲ့မြေပြင်ပေါ်မှာအပေါင်းလေးစိုက်ထားရင်မြေကြီးဆိုတဲ့ဒိုနော်စချီလို့ခေါ်ပါတယ်ပြီးတော့မြေကြီးရဲ့ဒီနောက်ကအခန်းကြီးလေးမှတ်ထားပါသူကခဏခဏပါတက်ပါတယ်မြေကြီးဖြစ်တာပေါ့နော်မြေကြီးဖြစ်တော့မြေခွက်ဖြစ်သွားတယ်တိုချီလို့ပါလို့မြေခွက်ကချီဆိုတဲ့အခန်းကြီးပါနောက်တစ်လုံးကကြတော့မြေကြီးရဲ့ဒါအမှန်တကယ်တဖန်ဆိုပေမဲ့တကယ်တမ်းကသူကလေတဖန်ဆိုတဲ့အခန်းကြီးအစ်စ်ကတော့ဒါမျိုးရေးတာဒီလားအဲ့ဒါကတော့တဖန်ဆိုတဲ့အခန်းကြီးအစ်စ်ပေါ့နော်ဒါရှာကြည့်လိုက်တဲ့အခါတော့တဖန်ဆိုတဲ့အတိတ်ပဲတော့ထွက်ပေမဲ့ဒါ radical အနေနဲ့ပဲသုံးတာတကယ်ခန်းကြီးအနေနဲ့သုံးလို့မရအောင်နော်ဒါမှမတ်တဲ့နေရာတော့မြေကြီးရဲ့အောက်ကဒါတဖန်ပေါ့နော်အဲ့တော့မြေကြီးရောက်မှတဖန်အနီရောင်လေးတွေထွက်လာတယ်ဆိုတော့အာခိုင်ဆိုတဲ့အနီရောင်ဖြစ်ပြီးတော့ဒါကမြေကြီးရဲ့ဒီနောက်ကဟန်တိုင်းဆိုတဲ့ဆန့်ကျင်ဘက်နော်ဟန်တိုင်းဆိုတဲ့ဆန့်ကျင်ဘက်ကဟာအဲ့တော့ကျတော့ကိုဇီးရနေတဲ့မြေကြီးရဲ့ဟိုဘက်ဆန့်ကျင်ဘက်မှာတောင်ကုန်းလေးရှိတယ်ဆိုတော့စာခပြီးတော့ကျတော့ဒီခန်းကြီးလေးကိုအရင်တစ်ပင်မှာပါတော့မှတ်ထားပါလို့ပြောတဲ့တိုင်းတာတာအဲ့တော့တစ်ပင်တော့ကတော့တစ်ပင်ကိုတိုင်းတာတာကြီးရွာလို့ပြောခဲ့တယ်အခုမြေကြီးကိုတိုင်းတာတာတိုင်းတာပြီးတော့ဘုန်းကြီးเจ้าအောင်စောက်တယ်ဆိုတော့ဦးသေးရဆိုတော့ဘုန်းကြီးเจ้าနော်ကြည့်ရဆိုရင်အခုတင်တာကိုပြန်ပြောရရင်ဒါဒီမြေကြီးမြေကြီးရဲ့နောက်ကဖြစ်တာပါရင်မြေကြီးဖြစ်တာမြေခွက်ဆိုတော့တိုချီရဟာပြီးရင်မြေကြီးရဲ့အောက်မှာတဖန်ဆိုတော့အနီရောင်ဖြစ်တယ်ဆိုတော့အာခာကြီးပြီးတော့ကျတော့မြေကြီးကိုရက်နေတဲ့မြေကြီးရဲ့ဟန်တိုင်းဆိုတော့ဆန့်ကျင်ဘက်ဘက်မှာကျတော့တောင်ကုန်းဖြစ်နေတယ်ဆိုတော့စာခပြီးတော့မြေကြီးကိုဒီမှာအောက်ကတိုင်းတာတာเนาะမြေကြီးကိုတိုင်းတာပြီးဖះရအောင်ဆောက်တယ်ဆိုတော့ဦးသေးရဒါကြီးပြောခဲ့တာဖြစ်ပါတယ်